session at down ma pye de be kare mo shao ni de nan su ple tha ko chi chi mi mi pyo lai de do ta tha mingla ba pridat ji shin aku tan sa pe daw ma ka ro other session at down ma pye de be me kare mo shao ni ja de nan su ple tha to twe ne patat be chi chi mi mi saung ma la de do ta tha chang ko phwa pya pe daw ma be phit par de shin yak khya pai twe social media ma holy dizo phit twa kha ya de kaisa ya ka ro pridat khai ma shi tha ja de ချောချောမမလုံငယ်ဆယ်လီဆုံးနယ်လေးရဲ့ HD ပြန်လာခဲ့တာဖြစ်ပြီးပရိသတ်တွေကိုအံ့ဩသွားစေခဲ့တာပဲဖြစ်ပါတယ်။ရှုံးလေးရီချောမပီငကိုရဲကဖန်တွေအတောင်တင်ပိုင်ဆိုင်ထားကြသူတွေဖြစ်တဲ့အတွက်သူတို့နှစ်ယောက်ရဲ့ HD ထွက်ရှိလာမှုနဲ့ပတ်သက်ပြီးတမီးကြီးစားရိကရေမော်ရောက်ကြတာစမ်းတဲ့ကိစ္စမဟုတ်ဘူးဆိုပြီးဝိုင်းဝန်းကာကွယ်ပြောဆိုပေးခဲ့ကြတာပဲဖြစ်ပါတယ်။ဒါပြင် HD ပြန်နှံ့သွားချိန်မှာ Chase ကသူ့ကောင်မလေးကိုကကွယ်နိုင်အောင်ရှေ့ထွက်တောင်းဝင်ယူကြောင်းပြောဆိုလာခဲ့လို့လေ Brother တွေကြောင့်တောင်းဝင်ယူတတ်တဲ့ယောက်ျားတယောက်ဖြစ်ချီးကျူးမှုတွေပါရရှိခဲ့တာပါဘလို့ပဲဖြစ်ဖြစ်အသက်18နှစ်တောင်မပြည့်သေးခင်မှာရှေးစားဖြစ်သူနဲ့ဂရမွန်ရှောင်းနေတဲ့မဖွဲ့မရဗီဒီယိုဖိုင်အပြန့်ခံလိုက်ရတယ်မိန်းကလေးအတွက်တော့လွန်စွာတိတ်ခါကြစရာကောင်းတယ်လို့လူတွေရဲ့တွေ့ခွက်ထဲမှာပက်လက်မျောရတာပါပဲဒီလိုအသက်တောင်မပြည့်သေးချိန်ငငယ်ရွယ်နဲ့မဖွဲ့များဗီဒီယိုဖိုင်တွေကိုယ်တိုင်ရိုက်ကူးထားကြတဲ့နန်းစုပလေးထန်နဲ့ဂျေးစ်တို့ကိုလိမ့်မှုကိစ္စတွေမှာပွင့်လင်းစွာဆွေးနွေးပြောဆိုတက်လို့အွန်လိုင်းမှာဆယ်လီဖြစ်လာသူဒေါ်သက်ထားကမိဘတယောက်နေရာကနေအခုလိုထီမီစွာပြောဆိုသွားကြတာပဲဖြစ်ပါတယ်။ဂျီလို HD ထွက်တဲ့ကိစ္စနဲ့ပတ်သက်ပြီးကျွန်မလုံးဝစိတ်မကောင်းဘူး။တော်သမီးချင်းကိုချင်းစားတယ်။ကောင်မလေးကအသက်18တောင်မပြည့်သေးဘူး။အရန်အောင်မြင်နေပြီ။ကြကောဘလို့လုပ်ပြီးတဖက်ကိုလွယ်လွယ်နဲ့ယုံကြည်လိုက်တာလေကိုထက်များကြည်တာနေလို့လားတန်နေလို့ရထင်သလားကိုကအောင်မြင်နေတဲ့သူလေဒီလိုအောင်မြင်မှုကိုနောက်ထပ်၅နှစ်လောက်ထိန်းချနိုင်ရင်မင်းသမီးဝတ်မုံရွှေလိုပဲကိုတန်မုံနဲ့ထိုက်တန်တဲ့အမျိုးသားလိုအဆင့်တန်းမျိုးအရေးသွေးမျိုးကိုမင်းလဲရှာနိုင်တယ်အခုချိန်မှာဒီလိုပတ်ကြားသွားလို့သူကိုတကယ်ပဲမင်းလက်ထက်တော်မှာလားလက်ထက်တင်သလားဆိုတာကိုမိဘရဲ့စကားကိုနားထောင်ပြီးတော့တေးချဆုံးဖြတ်ပါအခုချိန်မှာတာဝန်ယူမယ်ပြောတဲ့ယောက်ျားလေးကိုပဲကျေးဇူးတော်ပြန်ကျင်းရမလို့ပြောနေကြလို့ပြောအောင်မယ်ဒီချိန်မှာမင်းပြောသမျှစကားတွေကမင်းရဲ့တက်လန်အတွက်မင်းပို့အောင်မြင်ဖို့အတွက်မင်းရဲ့ဒီတာဝန်ယူပါမယ်ဆိုတဲ့စကားပဲပြောလို့ရတော့မှလေဒီချိန်မှာမင်းဒီစကားကိုမပြောရင်မင်းစီရိုဖြစ်သွားတော့မှမင်းသိစ်ချစ်တယ်ပေါ့ဒီကောင်မလေးကိုအဲ့ဒါဆိုဘာဖြစ်လို့ဗီဒီယိုရိုက်ကြလဲတကယ်ချစ်စစ်ကအဲ့လိုဗီဒီယိုတွေမရိုက်ရကြဘူးအခုလိုခင်မှာအတူတူနေတဲ့ပုံတွေကိုဗီဒီယိုရိုက်ထားရင်စိုးစိုးပဲရှိတတ်တယ်ဆိုတာမင်းတို့လူငယ်ကတကယ်မသိတာလားမသိချင်အောင်ဆောင်တာလားဒီဆိုရှယ်မီဒီယာပေါ်မှာဖြန့်လိုက်တဲ့လူနှစ်ယောက်ကိုသွားမမဲချာနေသူတို့နှစ်ယောက်ဟာဒီလိုမလုပ်သင့်ဘူးဆိုတာတော့အမှန်ပဲဒါပေမဲ့ဒီဖုန်းကိုပြတ်တယ်ဆိုပြီးသွားပို့တဲ့ပိုင်ရှင်ကအဲ့ဒီဖုန်းထဲမှာဓာရီပါနေတယ်ဆိုတာသိနေဖို့ပိုရေးကြည့်ရမဟုတ်ဘူးလားအခုလုံးဆိုရှယ်မီဒီယာခေတ်ကြီးမှာဖုန်းထဲမှာဒီလိုတွေတင်ထားမယ်ဆိုရင်တရက်ပြန့်သွားနိုင်တယ်ဆိုတာကတော့မထူးဆန်ဘူးတိတ်ထိုင်ပြန်ပါပဲဖုန်းထဲမှာဓာရီရှိနေတယ်ဆိုတာကိုသတိမိသွားလားဒါမှမဟုတ်တသက်မဲ့လူငယ်ပြပြီးမယူရဲဆက်လိုက်တာလားဆိုတာကာကန်ရှင်နေတည်ဆုံဖြစ်မှာပါအမြန်အောင်မြင်ခြင်းရဲ့နီးလန့်တွေအများကြီးရှိပါတယ်လူငယ်လေးတွေခုခင်မှာစင်ကြင်တုံတရားကဲမဲ့လာကြတာတွေ့ရတာစိတ်မကောင်းဘူးမိဘတွေပဲယဉ်ကျေးရတယ်ဆိုပြီးပြောကြသွားခဲ့တာပဲဖြစ်ပါတယ်ပရိသတ်ကြီးရောမိဘကြီးအောင်နေရာကနေတောတက်ထားပြောဆိုသွားတဲ့စကားတွေကိုထောက်ခံကြလားဆိုတာကမ္မမပြောပြတော့ကြပါအောင်နော်